was I seeing move? ၂၀၃၉အတွက်ရုပ်ရှင်တသက်တာစုခံပေးပါခင်ဗျာ။ဆက်လက်ပြီးရုပ်ရှင်တသက်တာစုရှင်အကယ်ဒမီဒါရိုက်တာပကြီးစိုးမှုအားစုချင်းမြင့်ပေးပေးနိုင်ပါယံနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဒုတိယဥက္ကဋ္ဌဒုတိယဝန်ကြီးချုပ်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းအားလေးစားစွာထပ်မံပန်ကြားအပ်ပါရယ်ခင်ဗျာ။ ရုပ်ရှင်တသက်တာဆုရှင်အကယ်ဒမီဒါရိုက်တာပကြီးစုမှုကစုလက်ခံပေးပါခင်ဗျာ။အခုတခါနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဒုတိယဥက္ကဋ္ဌဒုတိယဝန်ကြီးချုပ်ဦးဇနီးဒေါ်တန်းတန်းတွေကရုပ်ရှင်တသက်တာဆုရှင်အကယ်ဒမီဒေါ်လွန်ရွှေဆန်းအားစုချင်းမြင့်ပေးအပ်ပေးနေရဖြစ်ပါတယ်ရှင်။ရုပ်ရှင် 2023ခုနှစ်အတွက်အကောင်းဆုံးရုပ်ရှင်ဓာတ်ပုံဆုရှင်အားထူးချွန်ဆုချီးမြှင့်ပေးပါသောအကယ်ဒမီဦးအောင်လွင်အားအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ 2023ခုနှစ်အတွက်အကောင်းဆုံးရုပ်ရှင်ဓာတ်ပုံဆုရှင်အကယ်ဒမီဒါရိုက်တာဝင်းလင်ထွက်ကကျေးဇူးတင်စကားပြောကြားရန်ဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဒီနေ့ပွဲကိုကြွားလာကြတဲ့လူကြီးများများနဲ့ကျွန်တော်တို့ရုပ်ရှင်လောကမှာညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာ။ကျွန်တော်ဒီကံကောင်းရုပ်ရှင်ကမှာကျွန်တော်အတွက်အမှတ်တရတွေအများကြီးရှိပါတယ်။ အဲ့ဒီထဲမှာကျွန်တော်အခုဒီကံကောင်းရုပ်ရှင်ကနဲ့ထူးချွန်စုချီးမြှင့်ခံရတဲ့အတွက်ကျွန်တော်ပို့ပြီးတော့ဝမ်းတာဂုဏ်ယူမိပါတယ်။ပြီးတော့ဒီကံကောင်းရုပ်ရှင်ကကိုကျွန်တော်ကိုယုံယုံကြည်ကြည်နဲ့ရှိုက်ကူးဝင့်ပေးခဲ့တဲ့ခတ္တိယရုပ်ရှင်ထုတ်လုပ်ရေးအားတာဝန်ရှိတဲ့လူကြီးများပြီးတော့အစီအစဉ်ပေးတဲ့လူကြီးများနဲ့ဒီကားမှာကျွန်တော်အစားအစာအရာရာဒီရုပ်ရှင်ကားကြီးဖြစ်လာအောင
lari, bono, teru le, ayam pemang kan biru, kongolong cuju zazane, saya lah pide dua, lighting apa lari, biru camera, operator apa lari, biru jadi gue mah pada channel ruh crew le. Biro jenauh AC production ga jenauh jenauh amieran naukan yang pambu biru kunyit biru jenauh lupa kan berdi agong lalu jenauh jesus dimare di yosin ga pemiang jenauh apa apa kan kunyit biru tu alon jesus dimare kemia alon jesus dimare jesus jenaga biro jadi bado agong so yosin dapat susun academy director Wen Lun Cha jesus tu wedding siwa จ้องอาเป็นเช่นนี้จ้าเลยยูเชนอนุปัญญาเชนอดับปัญญาเช่นนี้เนี่ยเอเดอร์มาขมยันนัทเอาหน้าสัตว์ตรงนี้ด้วยเนี่ยมันยูเชนทูจงสู่ซีซีเอเกจเชยไปกับซีซีเอเยเชยเกเรยูเชนอดับปัญญาสู่ตัวสูบเชยเอกาวงยูเชนเด็กีตาสู่กูจีนยาโรมาเชื่อปานเองขมยัน
ကျွန်တော်တို့ရဲ့အကောင်းဆုံးရုပ်ရှင်တိဂီတာဆုကိုဖွင့်ဖောက်ကြီးညာပေးနိုင်မှာရဲ့အတွက်စင်မြတ်ထက်သူကြောက်ရောက်ပါရန်အကယ်ဒမီဆန်ဦးအားလေးစားစွာဖိတ်ခေါ်အပ်ပါတယ်ခင်ဗျာ2023ခုနှစ်အတွက်အကောင်းဆုံးတေးဂီတာစုကောင်းဆက်ပိုင်ကံကောင်းစကားဖြစ်ပါ2023ခုနှစ်အတွက်အကောင်းဆုံးဇညုံစုညိုမင်းလွင် နှစ်ထောင်နှစ်ဆယ်သုံးခုနှစ်အတွက်အကောင်းဆုံးဒရိုက်တာဆုစောင်းနေလေးတစ်ထည်စကားမှာတင်းဒီကောင်မလေးရဲ့ချစ်စရာလေးတော့ ဒီနေ့ရတဲ့စုစရာတော်တော်ကိုအထူးကျွန်ဆုံးကံအကောင်းဆုံးပို့လို့ရတာပါအဲ့ဒီသမီးလေးကဘူးလေးလဲဆိုတော့နတ်သမီးလေးမေမြို့ ဟုတ်ပါတယ်2023ခုနှစ်အတွက်အကောင်းဆုံးအမျိုးသားဇပုစုနေဝင် ၂၅နှစ်လုံးကျမကိုသူပတ်ပေးလာအခုကျမအသက်52နှစ်ကျမှပဲသူ့ကိုပြန်မိတော့
ကျွန်တော်တို့ရဲ့အရန်အဖေမန်းခံပြီးတော့အကုံလုံးကြိုးကြိုးလေးမှတ်ချက်သုံးဦးနဲ့အတွက်အကောင်းဆုံးမျိုးသားဆက်ဆောင်စုမောင်ရလေးပါ